ဟုတ်ပါတယ်ပထမဆုံးတင်ဆက်ပေးမယ့်နိုင်ငံတကာသတင်းအကြောင်းအရာကတော့မြောက်ကိုရီးယားရဲ့ဒုံးပျံပစ်လွတ်မှုအတွက်ဂျပန်စစ်တပ်ကနေအသင့်ပြင်ထားတယ်ဆိုတော့သတင်းအကြောင်းအရာတစ်ခုပဲဖြစ်ပါတယ်မြောက်ကိုရီးယားနိုင်ငံဘက်ကနေပယ်ဒိန်းဒုံးကြီးပစ်လွတ်လာနိုင်တဲ့အခြေအနေရှိတဲ့အတွက်ဂျပန်စစ်တပ်ဟာအသင့်အနေထားမှာရှိနေပါတယ်လို့ဂျပန်အစိုးရကရရှိလာတဲ့သတင်းတွေကနေသိရတာဖြစ်ပါတယ်ဂျပန်အစိုးရအနေနဲ့ကတော့ဂျပန်နိုင်ငံကိုဥတီလာတဲ့ဘယ်အရာဝတ္ထုကိုမဆိုပြစ်ချဖို့အတွက်ရေရက်နဲ့ဒုံးခွင်းဒုံးအမြောက်တပ်ဖွဲ့တွေကိုပြောထားတယ်လို့လည်းသတင်းတွေမှာဖော်ပြထားပါတယ်။ဟုတ်ပါတယ်။ဒါကတော့ဒီမြောက်ကိုရီးယားနိုင်ငံဘက်ကနေပြီးတော့ပေါ့နော်ဒီပယ်ရင်းဒုံးကြီးပြစ်လွတ်နိုင်တဲ့အခြေအနေတွေဒါတွေရှိနေတဲ့အတွက်ကြောင့်မို့လို့ဒီဂျပန်နိုင်ငံမှာဆိုလို့ရှိရင်သူတို့ရဲ့စစ်တပ်ကိုပေါ့နော်ဒါတန်လှန်ထားတဲ့အခြေအနေအနေထားမျိုးဒါဖြစ်နေတာပေါ့နော်။ဟုတ်ပါတယ်။ဒီမြောက်ကိုရီးယားအနေနဲ့ဆိုရင်လည်းဒီပြီးခဲ့တဲ့လပိုင်းတော့လည်းပဲဒါ၄ချိန်မြောက်ပေါ့နော်ဒီနျူကလ িয়ার ဆန်တက်မှုတွေဒါတွေပြစ်လွတ်ခဲ့တယ်။ဒီလိုပြစ်လွတ်ခဲ့တဲ့အတွက်ကြောင့်မို့လို့ဒါဒေတာတွင်းမှာတင်းမာမှုတွေဒါဖြစ်ပေါ်ခဲ့တာပေါ့။ဟုတ်ပါတယ်။အခုဆိုရင်လည်းဒီနောက်ထပ်တစ်ချိန်ပြစ်လွတ်နိုင်တယ်ဆိုပြီးတော့လည်းဒါသတင်းအချို့တွေကနေပြီးတော့ဒါသိနေရတာပေါ့နော်။အခုဒီမှာဆိုရင်ဒီမြောက်ကိုရီးယားသူတို့အနေနဲ့ကသူ့ရဲ့ဒီဒုံးကျည်ပြစ်စင်ပေါ့နော်။ဒါဆိုရင်သူ့ရဲ့ဒီအရှိကန်ယူရန်ကိုတာလက်ဒုံးကျည်တစ်ခုပေါ့နော်။ဒါရွှေထားပြီးဖြစ်တယ်ဆိုပြီးတော့ယူဆထားရပေမဲ့ပြစ်လွတ်တော့မဲ့အရေးရောင်တော့မတွေ့ရသေးဘူးဆိုပြီးတော့လည်းတောင်ကိုရီးယားရဲ့ယွန်ဟက်သတင်းဌာနကနေသတင်းဖော်ပြမှုတွေရှိနေပါတယ်။ဒီတောင်ကိုရီးယားရဲ့ဝန်ကြီးဌာနအနေနဲ့ကတော့အခုကိစ္စနဲ့ပတ်သက်ပြီးတော့မှတ်ချက်တစုံတရာပေးမထားပါဘူး။ဒီမြောက်ကိုရီးယားနိုင်ငံကဒီမီလာတုံးကပြစ်လွတ်ဖို့ကြိုးပမ်းခဲ့တဲ့ဒုံးကျည်နဲ့မျိုးစားတူတဲ့တာလတ်ပစ်ပေါ်တော့ဒီမူဆူဒန်ဒုံးကျည်ပြစ်လွတ်ဖို့အတွက်ကိုကြံစီနေတဲ့အရေးအယောင်တွေရှိနေတာကြောင့်ဂျပန်စစ်တပ်အနေနဲ့အသည့်အနေထားမှာရှိနေတာဖြစ်တယ်ဆိုပြီးတော့ဂျပန်အစိုးရရဲ့သတင်းအရင်းမြစ်တွေကပဲပြောဆိုထားတာဖြစ်ပါတယ်ဟုတ်ပါတယ်အခုနှစ်အတွင်းမှာဆိုရင်လည်းမြောက်ကိုရီးယားနိုင်ငံဘက်ကနေဒုံးကျည်ပြစ်လွတ်မှုတွေပြစ်လွတ်မဲ့လက္ခဏာဒါတွေကိုထောက်လန်းခဲ့ရပြီးနောက်ပိုင်းမှာတော့ဂျပန်နိုင်ငံကပယ်ရင်ဒုံးခွင်းဒုံးတပ်ဖွဲ့တွေကိုမကြာခဏဆိုသလိုပဲတန့်လန့်နေခဲ့တာလည်းဖြစ်ပါတယ်မြောက်ကိုရီးယားနိုင်ငံကပြီးခဲ့တဲ့ဧပြီလတုန်းကလည်းမူဆူဒန်ဒုံးကျည်ပြစ်လွတ်မှုကို၃ချိန်တိတိပြစ်လွတ်ခဲ့ပေမဲ့လည်းမအောင်မြင်ခဲ့ဘူးဆိုပြီးတော့အမေရိကန်နဲ့တောင်ကိုရီးယားအရာရှိတွေကနေပြောထားတာဖြစ်ပါတယ်ဟုတ်ကဲ့ပါဒါကတော့ဒီမြောက်ကိုရီးယားရဲ့ပေါ့နော်ဒီနောက်ထပ်တစ်ကြိမ်ဒုံးပျံပြစ်လွတ်မှုအလားအလာရှိတဲ့အတွက်ကြောင့်မို့လို့ဂျပန်စစ်တပ်အနေနဲ့ကဒါအသင့်ပြင်ထားတယ်ဆိုတဲ့အခြေအနေဒီသတင်းအကြောင်းအရာကိုဒါတင်ဆက်ပေးခဲ့တာပါ